Okay, TBH Labs နဲ့ကြိုဆိုပါရစေကျွန်တော် ecosystem တစ်ခုလို့ပြောလိုက်ပြီဆိုလို့ရှိရင် IoT တွေပါမယ်ဈေးကြီးမယ် flagship product တွေဝယ်သုံးတော့မှအကောင်းကောင်းအဆင်ပြေတယ်စသဖြင့်ကျွန်တော်တို့အကြောင်းမျိုးမျိုးရှိတယ်ဒါပေမဲ့ ecosystem တစ်ခုသုံးချင်တိုင်းဈေးကြီးနေတယ်ဆိုတာကြီးကတော့တိတ်မဟုတ်သေးဘူးအခုကျွန်တော်တို့ထင်နေတာထက်ဈေးပိုတက်တဲ့ ecosystem တွေရှိနေပါပြီဆိုတော့ဒီနေ့ showcase လုပ်ပေးမယ့် ecosystem တစ်ခုရှိတယ်အဲ့ဒါကတော့ခင်ဗျားတို့ထင်မှတ်ထားတဲ့ brand ပါ Realme ရဲ့ ecosystem အသစ်ပါဘာဖြစ်လို့အသစ်လို့ပြောလိုက်လဲဆိုတော့ local မှာပြီးခဲ့တဲ့ရက်ပိုင်းမှာ launch လုပ်ခဲ့တဲ့ product အသစ်တွေကြောင့်ပါဆိုတော့အဲ့ဒီ event မှာ Realme Watch, Realme Buds Air Neo နဲ့ Realme Band တွေကိုမိတ်ဆက်သွားတယ်ဒါပေမဲ့ကိုရီပြောချင်တဲ့ ecosystem ဆိုတာ Realme Watch နဲ့ Buds Air Neo အဲ့နှစ်ခုအတွဲလေးပါဒီ product နှစ်ခုကိုကိုယ့်ဖုန်းနဲ့တွဲလိုက်မယ်ဆိုလို့ရှိရင်တော်တော်လေး convenient ဖြစ်တဲ့ smart ecosystem လေးရမှာပါဆိုတော့ဘယ်လိုလုပ်လို့လဲဆိုတာကိုကျွန်တော်နည်းနည်းလေးရှင်းပြလိုက်မယ်ဒီ Realme ecosystem အလုပ်လုပ်ဖို့အတွက် application တစ်ခုပဲလိုမယ် Realme Link ဆိုတဲ့ app ကိုသုံးရမယ်app ကိုကျွန်တော်တို့ Google Play ကနေ free download လုပ်ပြီးတော့ပြီဆိုရင် Realme Watch ရဲ့ Buds Air Neo ရဲ့နှစ်ခုစလုံးကို connect လုပ်လိုက်ရင်ပြီးပါပြီ Watch ကို connect လုပ်ရတာတော်တော်လေးလွယ်တယ်ကျွန်တော်တို့ QR code ကို scan လုပ်လိုက်ရင် auto connect ဖြစ်သွားအောင်လုပ်ပေးထားတယ် Buds Air Neo မှာကျတော့ Bluetooth setting နဲ့ကနေပြီးတော့ connect လုပ်လိုက်ရင်ဒီ application ထဲမှာလာပေါ်လိမ့်မယ်ဆိုတော့ဒီ app ကိုသုံးဖို့အတွက် Realme account လေးရှိဖို့လိုမယ် app ကတော်တော်လေးရိုးရှင်းပြီးတော့သုံးရတာလည်းလွယ်တယ်ဆိုတော့ကျွန်တော်တို့ဝင်လိုက်တာနဲ့ home နဲ့ me နဲ့ဆိုပြီးတော့ tab နှစ်ခုရှိမှာပေါ့နော်ဒီ me tab မှာRealme Link app နဲ့ပတ်သက်ပြီးတော့ setting တွေပြောင်းလို့ရတယ် Home tab မှာကျတော့ကိုယ် device တွေကို manage လုပ်လို့ရတယ် Buds Air Neo ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်သူ့ရဲ့ gesture တွေကိုကိုယ်စိတ်ကြိုက်ပြောင်းလို့ရမယ်ဘယ်ညာနှစ်ဖက်စလုံးမှာ gesture 3ခုစီပါမယ် double tap ရဲ့ triple tap ရဲ့ touch and hold ရဲ့ဆိုပြီးတော့ပါညာဘက် double tap မှာ music play pause လုပ်ထားဘယ်ဘက်မှာ next ထားရတယ်ဒါကိုယ့်ရဲ့ preference နဲ့ကိုယ်ကြိုက်တဲ့ပုံစံနဲ့ကိုပါပဲပြီးတော့ Google Assistant ကိုသုံးနေတယ်ဆိုလို့ရှိရင်လည်းသုံးလို့ရမယ်ဆိုတော့ Buds Air Neo ရဲ့ setting တွေကတော်တော်လေးရိုးရှင်းတယ်Realme Watch ကတော့အဲ့လောက်ကြီးမရိုးရှင်းတော့ဘူး။ तू က feature တွေပိုပါတယ်ဆိုတဲ့အတွက် setting တွေကလည်းပိုများမယ်။ Watch menu ကိုနှိပ်လိုက်တာနဲ့ current status တွေကိုပြပေးမယ် dashboard လေးပါမယ်။အပေါ်ဆုံးမှာ Watch ရဲ့ battery life နဲ့နောက်ဆုံးအားသွင်းထားတဲ့ status ပြမယ်။ပြီးတော့လို့ရှိရင် step count, sleep data, heart rate, SpO2 level, exercise log ဆိုပြီးတော့ထပ်ပါမယ်။ SpO2 ဆိုတာသွေးတွင်းအောက်ဆီဂျင်ကိုတိုင်းပေးတာပါ။ဆိုတော့ဒါလေးကဒီလိုမျိုး fitness oriented smartwatch တွေတိုင်းမှာပါတဲ့နေ။ Realme အနေနဲ့ကတကယ်တမ်းဒီ feature ကိုခြံထားခဲ့လေဘယ်သူမှစိတ်မဆိုးဘူးဒါပေမဲ့ထည့်ပေးထားလေးကိုတော့သဘောကျတယ် Watch setting တွေကိုဝင်လိုက်မယ်ဆိုလို့ရှိရင် Watch နဲ့ပတ်သက်တာတွေကိုဒီကနေပြီးတော့ကျွန်တော်တို့ customize လုပ်လို့ရမယ် Watch face တွေပဲပြောင်းမလားဖုန်းဝင်ကောတွေပဲပြပေးမလား notification တွေရောဘာတွေကိုဖွင့်ထားလဲဘာတွေကိုပိတ်ထားမလဲအကုန်လုပ်လို့ရတယ်ရေတောက်ဖို့မေးနေတတ်တယ်ဆိုလို့ရှိရင်တော့မှ reminder ထားပေးလို့ရမယ်အနည်းဆုံး interval 15မိနစ်တခါထိရတယ်ဆိုတော့တနေ့ကုန်မှာအကြောင်းမျိုးကြောင့်15မိနစ်တခါရေတောက်ဖို့လိုခဲ့တဲ့သူတွေရှိခဲ့မယ်ဆိုလို့ရှိရင်ဒါလေးအသုံးဝင်လိမ့်မယ်ပြီးတော့ Watch ကိုဒီ software update လုပ်တာဘာညာတွေအကုန်လုံးကိုလည်း app ထဲကနေပဲလုပ်ပေးလို့ရတယ်ပြောမယ်ဆိုလို့ရှိရင် app ကတော်တော်လေး clean နဲ့ရှုပ်ရှက်ခက်နေတဲ့တခုမှမပါဘူး easy to use ဖြစ်အောင်လုပ်ပေးထားတယ်ဆိုတော့လက်တွေ့မှာဘယ်လိုလုပ်လဲ ecosystem ရဲ့ထုံးစံအတိုင်းပဲကျွန်တော် device တစ်ခုနဲ့တစ်ခုနဲ့အပြန်အလှန်စကားပြောတယ်ဆိုတော့ကျွန်တော်တို့ဖုန်းနဲ့နေစလိုက်မယ်ပေါ့နော်ဖုန်းကအပင်တိုင်းဆိုတော့ဖုန်းကနေတချင်းဖွင့်ထားမယ်နေချက်ကနေနားထောင်နေမယ် watch ကနေအဲ့တချင်းကိုလှမ်းပြီးတော့ control လုပ်မယ်တချင်းကြော်မလားရက်မလားတချင်းနာမည်ကြည့်မလားအတန်ကျဲမလားအကုန်လုပ်လို့ရတယ် watch မှာတစ်ခုခုလုပ်လိုက်တာဖုန်းစီကိုရောက်မယ်ဖုန်းကနေတဆင့်နေဆက်စီပြန်သွားတယ်ဆိုတော့အကုန်လုံးကတွဲပြီးတော့အလုပ်လုပ်နေတော့တချင်းကြော်တာတို့ရက်တာတို့အတန်တိုးတာကျဲတာအဲ့ဒါတွေတော့ကိုဘောင်းမီအိတ်ကက်ထဲကနေပြီးတော့ဖုန်းကိုအပြင်ထုတ်နေကြမလို့တော့ဘူးနားတွေက earbuds ကိုလည်းတွားထိနေကြမလို့ပြီးတော့ earbuds တွေမလုပ်ပေးနိုင်တဲ့အတန်တိုးတာတွေကျဲတာတွေကလည်း watch နဲ့ဆိုတော့အဆင်ပြေသွားတယ်ဆိုတော့ဒါကအမြင်သာဆုံးဥပမာတစ်ခုပေါ့နော်နောက်တစ်ခုပြောမယ်ဆိုလို့ရှိရင် notification တွေကို watch ပေါ်မှာကြည့်လို့ရတာကိုလိုချင်တဲ့ notification တွေကို watch ပေါ်မှာပို့အောင်ဖွင့်ပေးထားလို့ရတယ်ကျွန်တော်ကတော့အရေးကြီးတာတွေကိုပဲဖွင့်ထားဖို့အတွက်အကြံပေးခြင်းတယ်ဥပမာဗျာရုံးမှာအသုံးများမဲ့ mail တို့ Viber တို့အဲ့ဒါတွေကို notification ဖွင့်ထားမယ်ဆိုရင်ကိုကဖုန်းကိုထုတ်ပြီးတော့ reply ပြန်လုပ်ဖို့လိုမလို့ဆိုတာကိုချက်ချင်းဆုံးဖြတ်လို့ရတယ်တစ်ချိန်တည်းမှာပဲ earbuds တွေနဲ့တချင်းနားထောင်နေဖုန်းပြောနေလို့လည်းရသေးတယ်ဖုန်းပြောတယ်ဆိုတာနိုင်ရမလုပ်မပေးနိုင်ဘူးပေါ့နော်ဒါပေမဲ့ဖုန်းဘယ်ကနေလာတယ်ဆိုတဲ့ဟာကိုတော့နိုင်မှကြည့်ပေးလို့ရမယ် earbuds နဲ့ဖုန်းပြောပေါ့တကယ်ဖုန်းကိုလက်ခံပေးတာကြတော့အိတ်ထဲမှာရှိနေတဲ့ဖုန်းကနေလက်ခံပေးတာဆိုတော့ဒါ ecosystem တစ်ခုဘယ်လိုအလုပ်လုပ်လဲဆိုတာဒါလောက်ဆိုလို့ရှိရင်မြင်သာလိမ့်မယ်လို့ထင်တယ်နောက်ထပ် Realme Watch ပေါ့နော် Realme Watch မှမဟုတ်ပါဘူး Smart Watch တွေအသုံးဝင်တာပါလဲဆိုတော့ဒီ notification တက်လာပြီမင်းကလေကွာ notification တက်လာတာဖုန်းကနေကြည့်လို့လည်းရတာပဲဘာဖြစ်လို့ watch ကြီးလိုနေလဲဆိုတော့တချို့နေရာတွေမှာလိုတယ်ဗျဥပမာအဖြစ်ထိုင်နေတယ်ပေါ့နော် software တစ်ဝိုင်းမှာထိုင်နေတယ်ကိုတငယ်ချင်းတွေရှိမယ်ကိုမိတ်ဆွေပေါင်းသင်းတွေရှိမယ် notification တစ်ခုဝင်လာတယ်တကယ်လို့သာကို့မှာ Smart Watch မရှိဘူးဆိုလို့ရှိရင်ဒီ notification ကအရေးကြီးတဲ့ notification လားအရေးမကြီးတဲ့ notification လားဘယ်လို့မှမသိနိုင်ဘူးသိချင်လို့ရှိရင်ဖုန်းကိုကြည့်ရမယ်ဖုန်းကိုကြည့်တာဒီsoftware မှာကျတော့ဒါရိုင်းနေပါဗျာဆိုတော့
နိုင်လေးနဲ့ဆိုလို့ရှိရင်ဒီလိုလေး glance လုပ်ပြီးတော့ကြည့်လိုက်ရင်အဆင်ပြေတယ်ပို့ပြီးတော့ရုပ်ပေါက်တက်တာပါဗျာဆိုတော့ဒီလိုမျိုး convenience တွေရဖို့အတွက် Realme Watch ရဲ့ bezel Neo ရဲ့နှစ်ခုပေါင်းမှတသိန်းခွဲတောင်မပြည့်ပါဘူးဆိုတော့ ecosystem တစ်ခုအနေနဲ့စဉ်းစားလိုက်မယ်ဆိုလို့ရှိရင်ဈေးဘယ်လောက်တောင်တက်တာမလဲဆိုတာဒါစဉ်းစားကြည့်ရုံနဲ့အဖြစ်ပေါ်ပါတယ် Realme Watch က99,900အယောင်၄မျိုးရမယ် default အယောင်ကတော့အနက်ရောင် strap နဲ့လာမယ်လက်ပတ်ကြိုးဘာညာအပိုတွေကတစ်ခု1000နဲ့ဝယ်လို့ရမယ် Realme bezel Neo ကျတော့49,900အယောင်2မျိုးရမယ်အဖြူနဲ့အနီဒါပေမဲ့လောလောဆယ်မှာတော့အဖြူပဲရအောင်မှပြောတယ် Realme Watch ကတစ်ခါအားသွင်းရင်တစ်ပတ်လောက်အထိတော့သုံးလို့ရမယ် Realme bezel Neo ကတော့ full battery မှာသုံးလိုက် case ပြန်ထည့်လိုက်ဘာညာဆိုလို့ရှိရင် total 17 hour လောက်ထိရမယ်ဇက်တိုက်သချင်းနှားထောင်မယ်ဆိုလို့ရှိရင်3နာရီဝန်းကျင်လောက်နှားထောင်လို့ရမယ်ဆိုတော့ battery လေးကမဆိုးဘူးပေါ့နော် Realme Watch ရဲ့ feature ကလည်းစုံသင်းတဲ့လောက်စုံတယ် display က 1.4 inches sport mode 14မျိုးလောက်ပါတယ်ပြီးတော့စိတ်ဝင်စားစရာဆိုလို့ရှိရင် camera control လုပ်တဲ့ဟာပါတယ် camera shutter ကို trigger လုပ်ပေးမယ့် feature ပေါ့နော်အဝေးကနေပြီးတော့ selfie တွေဘာညာရိုက်ချင်တယ်ဆိုလို့ရှိရင်ဒါလေးနဲ့လှမ်းရိုက်တာပေါ့ဆိုတော့ Realme Watch နဲ့ bezel Neo နဲ့ကိုလာမယ့်28ရက်နေ့မှာစရောက်မယ်ခင်ဗျားတို့ရောဒီလိုမျိုးဈေးသက်သက်နဲ့ accessible လုပ်လို့ရမယ့် ecosystem အသစ်လေးကိုဘယ်လိုမြင်လဲတသိန်းခွဲလောက်နဲ့ဒီလို experience မျိုးကိုရနိုင်တယ်ဆိုတာကိုဘယ်လိုမြင်လဲခင်ဗျားတို့အနေနဲ့ဒါကိုလိုအပ်လိမ့်မယ်လို့ထင်လားအသုံးဝင်လိမ့်မယ်လို့ထင်လားအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းတော့လို့ရပါတယ်နောက်နေ့မှတွေ့တာပေါ့